Dada Bhagavato Arahato Namo Dhammo Dada Namo Dada Bhagavato Arahato Namo Dhammo Dada Lunabhyama Tadava Bhandu I Vasingoyo Uzadhugo Kanyura Muraido Nyaswabhaya Alonzongdo Yadomyago Sayamago Dimendo Mudo Nyaswabhaya Vaisa Dongba Vaisa Shibba Saranata Sengavadunhe Esaundo Mudo Nyaswabhaya Luhabhau Nabhau Yamabhaundoi Budhadhugo Kanyura Muraido Nyaswabhaya Paundo Zagago Mejado Muywe Magamu Mandamyadugo Segwaya Nai Yudo Mamu Jansido Mamudo Nyaswabhaya Dada Loga Tengara Loga Loga Da Loga Dihudo Loga Doma Go Timino Mudo Nyaswabhaya Luyauja Nayauja Tresam Yadugo Dhovda Mabhya Siddho Apshin Somaro Murado Nyaswabhaya Dhokha Dhamudaya Nirodhane Megha Dhabshya Dhe Zago Sayamago Dayambhubshin Timino Mudo Nyaswabhaya Eidariya Kamayada Dirigama Payatami Pongshaulini Tisono Mudo Nyaswabhaya Go Tavidodi Yodhi Myanu Leso Moywe Shikho Buzo Humyo Mansho Parobai Nyaswabhaya Vya Ushalai Nāyī Mishīvā Chanyāntātā Thāyī Bīrā Deyā Hōcā Deyā Nācā Mē Tīgne Engotho Pālī Dōrē Mā Lāshītā Arabha Uriya Tone Kalyana Maita Toko Ashikhan Bira Mimidu Tana Dema Mekong Swigao Ne Pongten Phu Tadana alopshisi, loka alopshisi. Pyashinga
မိတ်ဆွေကောင်းလျင်နိဗ္ဗာန်ဝင်လို့မိန့်တော်မူခဲ့ပါတယ်။ကောင်းစီလေးကပါတယ်လေ။မိတ်ဆွေဆိုးရုပ်ကုံညို့ပုတ်တဲ့ပြောင်းပြန်ပြန်လိုက်လို့ရှိရင်ပါတယ်လေ။ဒါဆိုရင်မိတ်ဆွေကောင်းလျင်နိဗ္ဗာန်ဝင်ဆိုတဲ့ကောင်းစည်းလေးတက်ပြီးတော့မိမိစိတ်ထဲမှာဘုရားရှင်ကမိတ်ကောင်းဆွေကောင်းရှိဖို့တရားရှာတဲ့အခါမှာကမ္မထံဘာဝနာတရားကိုအလုပ်လုပ်တဲ့နေရာမှာမိတ်ကောင်းဆွေကောင်းဒီသိအရေးကြီးတယ်လို့မမှားဘူးလားအဲ့ဒီမိတ်ဆွေဆိုတဲ့နေရာမှာကုတိတော်ဟိနဝရိယတဲ့ပြင်းရည်ပြီးတော့နေတော့ပုဂ္ဂိုလ်ပြင်းပြင်းရည်ရည်နဲ့လုံလဝရိယမရှိတဲ့ပုဂ္ဂိုလ်ကိုအမိပြုပြန်တော့လဲပဲကိုလဲပဲပြင်းရည်ပြီးတော့လုံလဝရိယမရှိပဲပြင်းနေတတ်တယ်ပေါ့ဟုတ်တယ်เนาะအဲ့တော့လုံလဝရိယမရှိပဲပြင်းရည်ပြီးတော့ပြင်းနေမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်အတွဲကျေစုများပါမလားပြည့်စုံပန်အတွဲတန်တရာအတွဲဟုတ်တယ်လားပြည့်စုံပန်တန်တရာနှစ်ဖြာသောအတွဲကျေစုမရှိခြင်းဒီဘာဖြစ်လို့လဲပြင်းရည်တဲ့ပုံကိုနဲ့အဖို့လို့လို့ဟုတ်တယ်လားဒါကိုလောကနေတိဆရာကအာလတ္တကုသောသိပ္ပံပြင်းတဲ့ပုံကိုဟာအတ္တပညာကိုမတတ်ဘူးတဲ့ဟုတ်တယ်နော်အသိပ္ပတကုသောဒဏအဲ့ဒီလိုပညာမတတ်တဲ့ပုံကိုဟာတဲ့ပစ္စည်းဥစ္စာမကြီးပွားဘူးတဲ့ဟုတ်တယ်နော်အတ္တနာတာကုသောပုံညာပစ္စည်းဥစ္စာမရှိတဲ့ပုဂ္ဂိုလ်ဟာကောင်းမှုဘယ်မှာဖြစ်ပါမလဲတဲ့ဟုတ်တယ်လားအပုံညာတာကုသောနိဗ္ဗာန်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်ဟာမေချမ်းသာဖွချမ်းသာနိဗ္ဗာန်ချမ်းသာကိုရနိုင်ပါမလားမရနိုင်ဘူးလို့ဘုရားရှင်ဆုံးပါတယ်ရှင်းသူတော်ကောင်းတရားဘုရားအဆုံးအမကိုလမ်းညွှန်ပေးတယ်ဒါကြောင့်မို့လို့ယဟန်ပဲဖြစ်ဖြစ်အလူပဲဖြစ်ဖြစ်မြည်သည်ပုဂ္ဂိုလ်မဆိုနိမိတ္တန္တန်ထဲမှာဘာကိုမိရမှာလဲလို့မိရင်မိတ်ကောင်းဆွေကောင်းကိုမိဝဲဖို့လိုအပ်ပါတယ်ဘာကိုမိဝဲဖို့လိုတယ်အကြည့်တော့မိတ်ကောင်းဆွေကောင်းဆိုတာမိမိတို့ဘဝအတွက်ကောင်းကျိုးတွေကိုလိုလားနေတဲ့ပုဂ္ဂိုလ်ဟုတ်တယ်လားပစ္စုပန်အတွဲကောင်းကျိုးတွေတမလွန်လောကအတွဲကောင်းကျိုးတွေတဘဝတနတ်စာအတွဲမဟုတ်ပါဘဲနဲ့တန္တရာတစ်ချောင်းလုံးအတွဲကောင်းကျိုးတွေကိုလိုလိုလားလားဖြင့်ကုသိုလ်စိတ်ဖြစ်အောင်တရားစိတ်တွေဖြစ်အောင်တရားတရားမရှိရင်တရားတရားဖြစ်လာအောင်ဝိရိယမရှိရင်ဝိရိယဖြစ်လာအောင်သီလဆုတ်ယုံနေရင်သီလတရားတွေတိုးတက်လာအောင်วิปัตตนากุตุสิทธิ์ดิไม่ผิดดีแต่ปกวิปัตตนากุตุสิทธิ์ดิผิดบ่ล่ะต้องไปหน่ายในปกว่าบาลุขอเด้ไม่กองสวยกองเด้น่าเลยนะเนาะตะคาตรงก็พระရှင်ปริตัต4บาดุส่งอยู่ในแต่คามาส่งในแต่อาชินตินนี้แต่นี่มาชินตาโตชิตะมีโตเต็งโตติงาพระอาမိတ်ဆွေကောင်းကြီးတူပဲလို့သတ်မှတ်ထားပါတဲ့ဟောဘုရားကဘယ်လိုမရှိပါလိသင်တို့စိတ်ထဲမှာငါဘုရားကိုမိတ်ကောင်းဆွေကောင်းကြီးတစ်ခုနဲ့တို့တွေ့နေပါလားလို့အမြဲအောင်မိပါတဲ့ကဲဘာဖြစ်လို့ဘု
ုရားကမိတ်ဆွေကောင်းနေရာမှာယူပြီးတော့မင်းရှိတယ်လေလို့ဆိုတော့မြတ်စွာဘုရားရှင်တို့သည်တတဝမန္တမြအနန္တတို့အတွေ့ကောင်းကျိုးလိုလားသလားဆိုးကျိုးလိုလားသလားကောင်းကျိုးတွေကိုလိုလားတယ်ဟုတ်တယ်လားဒါကြောင့်သာလျှင်သူကိုယ်တိုင်ဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရှင်ရှိတော်ရင်းမှာသူမိတာရှင်ရည်တိဘဝနဲ့ဇံပင်ရင်ရတဲ့ပုဂ္ဂိုလ်ပဲတရားအထုတ်ရင်ဉာဏ်ဉာဏ်ယဟန္တာဖြစ်မှာပေါ့ဟုတ်တယ်နော်ဇံပင်ရင်ရထားတဲ့ပုဂ္ဂိုလ်ဟာတရားအထုတ်မဲ့ဘုရားအဆုံးအမတင်အထုတ်ရင်ခဏလေးတွင်မှာယဟန္တာဖြစ်သွားမယ်ဒါပေမဲ့သူဘုရားအလုံးတော်ဟာယဟန္တာဖြစ်နိုင်တဲ့စွန့်ရည်တတ္တိတွေပြည့်စုံမယ်ညာတော်လည်းပဲတဲ့ငါဒီတရားကောင်းကျိုးရောက်ဖို့ခုလောက်ကြိုးကိုအာမထုတ်ငါတယောက်ထဲတန်ត្រာတစ်ဖက်ကန်းကိုကူးမြောက်ယုံနဲ့မပြီးစီးဘူးအာဇာနီမပြီးတတ်ဘူးရှင့်နောင်တော်ကြီးများကဲ့သို့ငါဟာတတဝါတို့ကိုကဲတင်နိုင်အောင်စုပါမယ်ကဲမိမိရဲ့ဝေစုရထားသောချောင်းကလေးကိုမြို့သူမြို့သားတွေနေသူနေသားတွေကလည်းဒီကိုတော်ကဇံပင်ကြီးရထားတဲ့ကိုတော်ဆိုတော့ချစ်ချစ်ဖန်ဆင်းလိုက်လို့ရှိရင်ခဏနဲ့ပြီးသွားမယ်ဒုက္ခတော့လှုပ်အားလှုပ်ပြီးတော့ဖြစ်ရတာအဲ့ဒါလို့ဇံပင်ရတဲ့တကိုးရှိတဲ့ပုဂ္ဂိုလ်လို့မြင်တော့နဲ့တဲ့နေရာတဲ့ချုံွက်တွေများတဲ့နေရာကိုရွေးပေးလိုက်တာဒါပေမဲ့အလောင်းတော်ကဇံပင်ကြီးကိုမတုံးဘူးတကိုးအတ္တိဘက်ကိုအတုံးမပြုဘူးกายอาภิญปอกตูดิตะชินต้องดิกูโกไตฉิชินเมดุผู่ปี้ดอกพู่ดาใบแม้ศีสิตันในเนี่ยริมาจ่าดอกพู่โลพยาก็จั่วละอาชิมมีไล่ดอกฉิชินขันนาโกบาลุไล่ตะถาอภิญตีซ้อมไล่ได้ลั้นคินไล่ถาบ่บาลุไล่ได้เอนักสวนพยาရှင်โกဘုရားရှင်တပည့်တော်ရဲ့ခန္ဓာကိုယ်ကိုတပည့်တော်လမ်းလှူပါတယ်လမ်းအဖြစ်6လမ်းတော်မူပါတပည့်တော်ခန္ဓာကိုယ်ကြီးကိုမြတ်စွာဘုရားရှင်6လွှားခြင်းကြောင့်တပည့်တော်ရဲ့ရည်ရွယ်ချက်ဖြစ်တဲ့ဣဒံပုံညဘာကံသံပင်ညုဒညာနာဟောတိတပည့်တော်သည်ဟောတိလမ်းကိုလှူဒန်းရတဲ့ကုသိုလ်ခန္ဓာကိုယ်ကြီးကိုလမ်းအဖြစ်နဲ့လှူဒန်းရတဲ့ကုသိုလ်ကြောင့်အရှင်ဘုရားမြတ်တည်တော်မူသောတပ်ပင်ညုတံညံတော်မြတ်ကြီးကိုလိုလားလို့တပည့်တော်သည်ဤကုသိုလ်ကောင်းမှုကိုပြုလုပ်ပါတယ်ဘုရားအဲ့ဒီကဘုရားစုပန်လာကဘေဒါနကစခဲ့တယ်လမ်းဒါနမေဃဒါနလို့ခေါ်တယ်ပေါ့ဟုတ်တယ်နော်အဲ့ဒီမေဃဒါနအဲ့ဒီရှင်ကစပြီးဘုရားရှင်ကအနာဂတန္တညံတော်ဖြင့်လှမ်းပြီးဘုရုံမုတ်တံမြတ်စွာဘုရားလှမ်းကြည့်တော့ဩဒီဗတ္တကဘာမှာဘုရားငါးစုပွင့်မှာပါဂေါတမဗုဒ္ဓအမိယပြီးဘုရားပွင့်မဲ့ပုဂ္ဂိုလ်ပါလားလို့မြင်တော်မူကြောင့်ချက်ချင်းဗျာဒိတ်မပေးဘူးလားညီတော်သီခံပါသင်ပါရမီတွေပြည့်စုံသွားပြသွားပါပြီအဲ့ဒီရှိမှအလျာမှောက်ပြီးတော့ဆူတောင်းနေတဲ့ကာမသူမိတ်တာတတိသမီးလေးကအဲ့ဒါမြင်ပြီးတော့ဘဝရည်စက်ပနဲ့သက်စာရှိတော့ချက်ချင်းတဏ္ဍကရုဏာပြည့်ပန်းကင်ရှစ်ခိုင်ပါလာတဲ့ပန်းကို၅ကင်ပြီးပြီး तू ဟာ၃ကင်ဖြင့် तू လည်းပဲสุปังเกเรยิบุชันกั้นลั้นปี้ดอกปารมีผิดกွင့်ปุบาพยาล้องดอกกั้นกွက်เดพยาชินก็มากั้นกွက်เนคักแค้มันตะญะดิโกဖြင့်จ้อล้องเนอ๋อส่องยั่วหน่ายไปลิเมดากั้นเนอโจเป้โกพอจู้เดตะบอเนาะกั้นลั้นโกเปาะปะดิดาดาญานลั้นหมอดีบุกั้นลั้นเนปัดเดปี้กั้นโกแลเป่ลุยาบะมาล่ะတို့ဘုရားပြည့်စက်ကယဟန္တာ
အရိယာသူတော်ကောင်းတိုင်းဟာဘယ်လမ်းက6လမ်းလာခဲ့တဲ့ပုဂ္ဂိုလ်တွေကြီးပဲကံလမ်းကဘယ်လမ်းကိုရောက်အောင်ဟုတ်တယ်နော်ကံကိုအရှိခံတယ်မဟုတ်လားလောကမှာဒါနသီလသမထဆိုတဲ့ကံတရားဟာအရဟတမညာဖူညာကိုမျက်မှောက်ပြုတဲ့နေ့ခန္ဓာဝန်ရှတဲ့နေ့တိုင်အောင်ကြီးစုများမဲ့ကံတရားတွေပါအခက်ခဲမရှိချောချောချူချူဖြင့်မျက်မှောက်ပြုနိုင်တဲ့ကံတရားဥပမာအရှင်မကတ္တဗအလောင်းနဲ့ဗတ္တကံပိလာလေးအလောင်းကြီးပိပလိနဲ့မေဗတ္တတို့သူတို့ဟာဘဝပါရမီဖြစ်ကျင်ပြီးလိုက်တာဟုတ်ပြမပီမှာဖြစ်နေကြတယ်သူဖျားပွင့်တဲ့အခါပြမပီကသုတ္တိတိကြပဲလူပီမှာလူလာဖြစ်တာ။ဩကာမကုံနေနေလိုက်တာ။လင်မယဘဝကိုရောက်ပဲညာတော့လဲမောင်နှမအရင်ကင်းသူကာမရာဂဗျာပါဒစိတ်မရှိ။သူတို့ကဇံနဲ့နေလာခဲ့တဲ့ပုံကိုယ်လို့ဆိုတော့ကာမကုံစိတ်မဝင်စားဘူး။ကုသိုလ်လုံးမဲ့စိတ်ပဲရှိတယ်သူတို့စိတ်ထဲမှာ။လူရင်ပြောကြပါတော့နှစ်ဖက်တော့မိပါတယ်သုတ္တိတိကြတဲ့အခါမှာတယောက်ခေါင်းတယောက်ရိပ်ပြီးတော့အလွန်ချမ်းသာလာစွာသောဇနီးမောင်နှံနှစ်ယောက်ဟာတယောက်ကောင်းတယောက်ရေးပြီးတက်ခေါက်ဆိုးရောင်သင်္ကန်းညုံရောင်လည်းဝတ်ပြီးတော့သာသနာတဲ့ဝင်ရောက်ပဲဘုရားရှင်နဲ့သွားတွေ့အဆုံးမကိုလှင်းမြန်းစွာကျင့်သုံးလိုက်ရခြင်းကြောင့်나ယူလိုက်ရခြင်းကြောင့်ချစ်ချင်းမဲ့အနှဲငယ်သောအချိန်တွင်မှအာတော်တရားကုန်ခန့်လို့ယဟန္တာတွေဖြစ်တယ်သူတို့ယဟန္တာဖြစ်ရတာခက်ခဲရှိသလားလူလောကနေတဲ့ခံမှာလည်းဘာတခုမှမညုံညင်ရဘူးပစ္စည်းဥစ္စာတွေပေါ်လိုက်တာမပြောပါနဲ့လှူခြင်းတိုင်းလှူခွင့်ရခဲ့ပြုလို့ခြင်းတိုင်းပြုလို့ခွင့်ရခဲ့တယ်ဟုတ်တယ်နော်အဲ့ဒါဘယ်လမ်းမှဘယ်လမ်းသို့ဒါတော့ကံမသမင်ကြီးပုဂ္ဂိုလ်တွေကံတရားကိုလည်းပဲလူတိုင်းလူတိုင်းသည်စွန့်လို့ရပါမလားကံကိုပယ်ရင်ဒိဋ္ဌိဖြစ်သွားမှာပေါ့ဟုတ်တယ်လားတရှိကပြောတတ်တာပေါ့လေဟေးမင်းတို့ကုသိုလ်ဒါနတွေလုပ်ဆရာမလိုပါဘူးကွာတရားအထုတ်ရင်ပြီးရောပေါ့ဟုတ်တယ်လားတရားထိုင်ပြီးရောမင်းဒါလှူတယ်တန်းတယ်အဲ့ဒါတန်တာရှည်တဲ့အလုပ်တွေမလုပ်နဲ့ဟာမတောက်တခေါက်စားတလုံးနဲ့ပယွေးစိတ်ကဥနှောင်းလေးနဲ့တော့ပြောတော့တရားတရားမရှိတဲ့ပုဂ္ဂိုလ်ကလည်းဘာလို့ဖြစ်နေရောင်လေလေးနဲ့ဟုတ်တယ်ရောင်ရောင်ဟုတ်တယ်ရောင်ဖြစ်ရောဟုတ်တယ်နော်အဲ့ဒါဘာနဲ့အကျိုးပေးကိုနားမလဲလို့လောကမှာကုသိုလ်ကံတရားဆိုတာယဟန်ဖြစ်စီလူဖြစ်စီဘယ်ရှင်ထိလိုအပ်တယ်အာသဝကုန်ခန်းလို့ယဟန်တာဖြစ်တဲ့အရှင်ထိဒါတုမနာတုတ်ကိုလှမ်းပြီးတော့ညှက်ပြီးတော့ပြောလိုက်တဲ့စကားလုံးလေးဟုတ်လားယဟန်တာဖြစ်သည့်ကာလအတိုင်းအောင်လူဖြစ်စီယဟန်ဖြစ်စီဒီလားရှင်ဖြစ်စီဘာရှိရမလဲကုသိုလ်ကံများများလိုအပ်တယ်ဟုတ်တယ်နော်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်ဒီဘဝမှာညုံညင်ရပါတယ်ခက်ခဲခြင်းမြောင်များစွာတို့ဖြင့်တွေးပြီးတော့တရားရတော့မှဆင်းဆင်းရဲရဲနဲ့တရားရတဲ့ပုဂ္ဂိုလ်ဒီဖြစ်တတ်တယ်ဟုတ်တယ်နော်ဒါကြောင့်မလို့ဒုသူတော်ကောင်းများကတရားရတဲ့အခါမှာချမ်းသာတာတရားရခြင်းသလားဆင်းဆင်းရဲတရားရခြင်းသလားဘုန်းကြီးကိုမေးကြည့်အရှင်ဖះကောဘုန်းကြီးနဲ့ချမ်းသာတာပင်တရားရယဟန္တာဖြစ်ခြင်းချမ်းချမ်းသာသာလေးနဲ့မညိုမညင်မပင်မပန်းမနဲ့ရဟန္တာဖြစ်ခန္ဓာဝါရှာခြင်းလေကိုယ်စိတ်ရှိတယ်လို့လူတို့ဖွင့်ပြောတာဟုတ်တယ်လားဒါကြောင့်ဘုန်းကြီးတို့အရင်နည်းတွေများများရင်းနေတယ်ကုသိုလ်တွေများများလှုပ်ပေးနေတယ်တရားဓမ္မတွေလူတိုင်းအပ်သောနဝကမ္မမန္တမြတ်တွေကိုလူအပ်တဲ့နေရာပန့်ပိုးပဲကိုဒီနေရာမှာလဲသာနာပြုနောက်နေရာတွေမှာလဲသာနာပြုပေးတယ်သာသနာကျောပရိယတ်တိသာနာပฏิပတ်သာနာအတွက်နဲ့တရင်ဝါလာကြက်ပြီလို့ချီဟိုစစ်တွေမှာသွားပြီးတော့စာသင်တဲ့ကြီးတွေမှာကထင်သွားခင်ဖို့ချောက်ထားခဲ့တယ်စာသင်တဲ့ကြီးနှစ်ခုတကြောင်မှာတန်ခါ300လောက်ရှိတယ်တကြောင်မှာတန်ခါ150လောက်ရှိတယ်နာကြိုတင်ချောက်ထားခဲ့တယ်အဲသင်္ကန်းတွေအကုန်စုနာစာသင်္ကန်းတွေရောစောင့်လေးတွေရောပရိယတ်စာသင်သားလေးတွေလိုအပ်တာတွေအခုအဲစင်ကာပူမှာနိုင်ရအလုံး100မှာထားခဲ့တယ်မရသေးဘူးအလုံး300လောက်မှာရမယ်နော်အဲ့ဒါလေးတွေကတန်ခါတော်များလိုအပ်တာလေးတွေကိုပန့်ပိုးခြင်းပေါ့ဗျာဟုတ်တယ်လားဒါနိဗ္ဗာန်ကရုတဆင်ပို့တဲ့ဒကာရမအများရဲ့ယဟန်ဖြစ်ဖြစ်လူဖြစ်မိသည်ပုဂ္ဂိုလ်မဆိုးကုသိုလ်တွေရှိရဟုတ်တယ်နော်ကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်တို့သည်တရားအားထုတ်တဲ့နေရာမှာလည်းပဲအဆင်မပြေဘူးကြည့်ပါလားဆင်းရဲနေတဲ့ပုဂ္ဂိုလ်တယောက်
တရားထိုင်ဖို့ခေါ်လိုက်ပြီညတော့လဲအဆင်ပြေနိုင်ပါမလားပြေနိုင်ပါဘူးစာရေးတော့ရဲ့အဆင်မဲ့မနေ့စာညအချညစာမှမင်းမနေ့ချာဟုတ်တယ်နော်ပူမမတောင်းတော့ကိလမပြောင်းနိုင်ဘူးဗောသူတို့ခမညာနော်တနေ့ကအမျိုးသမီးတွေရောက်လာတယ်တပည့်တော်တရားစခန်းတော့ဝင်ရင်ပါတယ်ဖရာတဲ့ဒါပေမဲ့တပည့်မှာစာရေးတော့ရဲ့အဆင်မပြေဘူးတဲ့ကလေးတရားကိုတော့ရှင်သာမဏေပြုကျင်ပါတယ်တဲ့သင်္ကန်းဝယ်မဲ့ပိုက်ဆံမရှိဘူးတဲ့ကိုုံပြောရင်မရှိတာတည်းပဲအရှင်ဘုရားကထောက်ပံ့ပေးမယ်ဆိုရင်တော့တပည့်တော်ရိတ်တာဝင်ဖို့စိတ်ကူးပါတယ်တရားစကားဝင်မဲ့အတွက်ဆိုရင်တော့ကျုပ်ကလည်းထောက်ပံ့နိုင်တယ်မိသားစုအတွက်တော့ကျုပ်မထောက်ပံ့နိုင်ဘူးသူကမိသားစုအတွက်ထောက်ပံ့ပေးရမယ်တဲ့ဒုက္ခသက်္ဆာမှာအကြီးစားဖြစ်သွားအငယ်စားတော်မဟုတ်ဘူးဟုတ်တယ်လားအိမ်မှာသူ9ယောက်ရှိတယ်တဲ့9ယောက်စာအတွက်တော့အချင်းပြပြင်ပြီးဒီပြီးတော့တရားစခန်းဝင်နိုင်မယ်တဲ့တော်ပြီလို့မလာပါနဲ့တောင်းပါပါတဲ့ဟုတ်တယ်လားအဲ့ဒါတော့ဒီလိုဆိုလွန်လွန်းတာပေါ့မလွန်လွန်းဘူးလားမိသိမို့အဲ့ဒါဘာအားနဲ့လို့ကံပေါ့လူရင်ပြောရင်ကုသကံအားနေခဲ့တဲ့တွေ့တာကြောင့်ကုသတွေအာထုတ်ခြင်းမှာပင်ညာတော်လဲအာထုတ်နေအခွင့်ရေးမရကဲတော့တရားဓမ္မတွေကြတော့ပွင့်ပွင့်လင်းလင်းပြောတာရိုးရှင်းတော့စကလုံးလေးအဲ့ဒါကို့ပါရှိတယ်ကုသိုလ်ရှိတယ်တရားဓမ္မတွေကကုသိုလ်ကံကောင်းနေတယ်ဟုတ်တယ်နော်အများကြီးမပြည့်စုံပေညာတော်လဲမစင်ရဘူးမချမ်းသာရင်လဲမစင်ရဘူးကိုသွားလို့တဲ့အချိန်မှာတရားအထုတ်ခြင်းနဲ့ကရိတ်တာတရားဆိုဝင်ရင်တဲ့အချိန်မှာဝင်လို့ရဒါကိုယ့်ရဲ့ကုသိုလ်ပါရမီတက်ဟုတ်တယ်နော်အဲ့ဒါကံကောင်းတယ်လို့ဆိုတယ်ပေါ့ဘာကောင်းတယ်ကံကောင်းသူတိုင်းဟာများသောအားဖြင့်ဘာကောင်းလာတဲ့ဉာဏ်ကောင်းလာတာဉာဏ်ကောင်းလာတာပေါ့ကံကောင်းသူတိုင်းဒီဘာကောင်းတတ်ကြတယ်ဉာဏ်ကောင်းတတ်ကြတယ်ကုသိုလ်တွေပြုလို့ရှင်နေပြုလို့ခွင့်ရတာပေါ့ဟုတ်တယ်เนาะဒါကံလန်းနဲ့ပတ်သက်ပြီးဘုန်းကြီးတို့တရားဓမ္မတွေတို့မြတ်စွာဘုရားရှင်အလုံးတော်ဘဝတုန်းကစပြီးပါရမီတွေဖြစ်ကျင်လာတဲ့ခဏလေးမှာသဗ္ဗေညုတဉာဏ်တော်မြတ်ကြီးကိုရအောင်စုကြီးပန်ခဲ့တဲ့ဒါကဘာပေါင်းဘလောက်ကြာခဲ့တဲ့ကြည်စမ်းပါဦးဒီဘာညာရဖို့အတွက်တပ္ပညုမဟုတ်ဘူးနော်တမ္ပိညုတပ္ပအင်ညုတပ္ပအလုံးစုံသောတဲ့အင်ညုတာသိတယ်အလုံးစုံကိုသိတယ်အကျဉ်းချံအကျဉ်းချံလုံးဝမရှိသိတော်မူတယ်သူကဘာလို့ခေါ်တယ်တမ္ပိညုသဗ္ဗေညုတ္တဟုတ်တယ်လားအဲ့ဒီအဲ့ဒီသဗ္ဗေညုတ္တညံတော်မြတ်ကြီးကိုရတော်မူခြင်းကြောင့်ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေသဗ္ဗေညုတ္တညံတော်မြတ်ကြီးပိုင်ရှင်ဖြစ်တဲ့ဗုဒ္ဓရှင်တော်မြတ်ဖရာဟောပေါ်ညွှန်ပြခဲ့သောတရားတော်တို့ကိုတို့နာခွင့်မရနိုင်ဘူးလားသူအဆုံးမလေးရှိနေခြင်းကြောင့်ဒီနေ့တို့ကျင့်ခွင့်မရနိုင်ဘူးလားဒီနေ့ဟောနေတာကျင့်နေတာမှန်တယ်များတို့ဒီဘသူအဆုံးမဟုတ်ပါဘူး။ဩဘုံတော်အနန္တကံတော်အနန္တညာတော်အနန္တတကောတော်အနန္တနဲ့ပုဂ္ဂိုလ်ဟုတ်တယ်နော်။သီလဂုံတော်မှာလည်းအနန္တအနန္တနှိမ့်ဆလို့မရလောက်အောင်ကြီးမားတယ်။သီလဂုံတော်အနန္တသမာဓိဂုံတော်အနန္တပညာဂုံတော်အနန္တဝိမုတိဂုံတော်အနန္တဝိမုတိညာဏတန္တနာဂုံတော်အနန္တအဲ့ဒါလို့ဂုံတော်အနန္တညာတော်အနန္တတို့ဖြင့်ပြည့်စုံရခြင်းပြီးပါကြောင့်ပြည့်စုံရတယ်လေဖြစ်ကျင်လာခဲ့တဲ့ကံတို့ကြောင့်ပါရမီပြည့်တာဟုတ်တယ်နော်သူမတူအောင်ဖြစ်ကျင်လာခဲ့တဲ့ကံတတ္တိတရားတို့ဟာသူမတူတဲ့အတိတုညာတို့ကိုမရဘူးလားဒါကြောင့်မလို့ဘုန်းကြီးတို့သူတော်ကောင်းတို့ရေမိသည့်ပုဂ္ဂိုလ်မဆိုဒါဆိုဒီပုဂ္ဂိုလ်တွေကဘာကိုအမိရခဲ့တယ်လဲလို့မေးရင်မိတ်ကောင်းဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရှင်ဒီဟူသောမိတ်ဆွေကောင်းကြီးကိုမှီဝဲခွင့်ရခြင်းကြောင့်တို့ဘုရားအလောင်းတော်ဒီမာစုပန်လိုက်တယ်။ဟောဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားတန်ခါတသိမ့်နဲ့ရောင်းကြီးတော်ကွန့်မြူပြီးကြွချီတော်မူလာနာကိုလှမ်းပြီးတော့မြင်လိုက်သည်ရှိတော်အလောင်းတော်ရဲ့စိတ်ထဲမှာအာနှလုံးသားမှာတဖြက်ဖြက်တဖြက်ဖြက်ဖြက်တုံလောက်ခံစားခဲ့ရโอ้อ้อเวกก้องไล่ทาอ้อเสียก้องไล่ตาจีซำหมอกหลูเนมตุนันเนมะเมะนักเปญมาป้องโลดิขะไปเลวเวลียะมาอะญูสุโด
独立亚邦苗苗抓都骗培养抓了大力的一个就说为来比西西尼对亚力长得过西尼的新面也西西尼嘛孤独战地亚当西路没亚昂骗保拉给的好点呢当路面西路面骗被西西安来亚毛被苏马帮不啦而一个萨比的马路人的西路人的表演把路人的心三边扭的两个路人的心今天我们有心的这个路人表演所以呢都看年轻的心好点呢把年轻的心第一个呢婆姻路也不忘这个人妈的不忘也许他的看他过去的明白了阿弥陀人才你家家的没人跑遍别西尼路心也比没看上你呀不啦不来打亚的乌路跑遍遍了来看到这个罗马虚的地的家比的弟弟那边罗伯的跑遍比过阿不讲跑遍遍的阿一讲的开开都比的看上亚遍的今年嘛，朋友们嘛，那个嘛，阿古布尼啦，我美国人老婆嘛，常常动了一个便宜便宜的，好的啦。俺今年他都在给我参加的，俺那种俺今年的来的说的高丽来说参加的，西岛的巴黎阿古说比卢沟有阿边阿顶冲参加的，俺他妈奶奶亲亲的撇的，今年布来他妈表白的，好的啦。老干爷今年那毕业了。妈也得把我的乌毒哪里呢啊哎呗哎呀的本老婆那是一笔的阿当哥们的切切切的乌毒也跑遍进去给妈妈不不妈妈一好点哦哎那个老干爷没生姐不啦阿不讲呢有的跑遍的了哎讲那边跑遍吧的哪来的呢哎呦老家几个有老家能老家的好的看那个几的一人来没干部不露来没干部好的啦得干哪西的啦看那都没的嘛老家人的亚都片真正的老家人都片提困亚都看那的第一目不亚人的啦为什么มาตีเงินบุเดพยากตีเงินบุลงมาสิตรงนี้เลยเดขันอาจีอะแต่ยังนักสวาพยาสิเนี่ยสมัยเดียร์เราเมียกูมันมีโอกาสจิโลสิยงยุโรปกันนั่นโลกยุโรปนั่นโลกยุโรปนั่นไปเชนดูดีอเมริกาแบบดาราซะพาวเบียนเปียสิเนียจริงจังมาสิเงินบุละเดสาลีพูดเลยทุกข์เทศะทุกข์เทศะมาก้องบูเลยเลยยิ่งเบี้ยวยิ่งบาดเลยมาก้องบูเลยที่การมาเลยกุขันดาก็มีสิ่งลีไม่บีจิเลยบ้าก้องดาละพระพี่ลุงมาก้องดาเลยพ่อเปียนขันจานียาลุพ่อเปียนนี่ลุเอาเดี๋ยวเนาะไอ้ที่พ่อเปียนนี่ได้ด้วยตาเจ้าการนิยาระฮะทายนิยาสิพิสิยานิยาสิพิสิตัวนิยาสิพิสิไม่เป็นมามูละบาดุขันนับเด็ดด้วยอะไรกายิกาดุขะบาดุขันเนี่ยไอ้ดีกายิกาดุขะกูเป็นบังจิงกูสิขันทามบิดอดุริยาบาดุขันทับเจ็ดเศรษฐีกาดุขะพิเตบาดุขันเนี่ยสิสิเอยาเนี่ยโอ้สิ่งเอจริงโอ้สิ่งการทำบิดาบาทัดสิ่งเอเลยสิ่งเอยาเลยไอ้ดิกายกันดูข่าวเวรนาเนี่ยเสด็จดิกันดูข่าวเวรนาไอ้ดิเวรนาหน้าบาดูดีบาสิทันลุตบบอกเดี๋ยวเนาะบาสิทันลุถ้าสุยขันอาญาดูได้ขันอาโกยิโกทันทายาดูได้ฮะเด็กอะไรมาดีกูรู้ตู้รู้ตลอดการลงวัวจีไรเข้าใจละก
กขันนาโกท่อปิตโลกาลงโกจีโลกาตุโลกาตาลีบาพิเนอาลุสิเนี่ยเดอาลุบาพิเนเดบายาชีจาเดด้วยตาจังโฮกบามาอัลลอนท่องกาเดอัลลอนนามะจีเดอัลลอนชันดาเดจะบ้านไหนกันจีบาพิเนตัวหึสุนามิเยดันยาดันเสตโตจังชิชินอลูลิปี30จอเมเนล้ายลุงจีดิย้ายตะไล่แต่กามานัทถะไอ้นี่ฮะตองมาอลุงไล่ปาตุกาดิกาดิโซแพ้ขวนลีดิยีแท้มาเหมียวดิตลุกาดิอลุงไล่อลุงเนตะถาออกมาปู่แลบีปิสิกุลูดิโกไม่เปียวเนละเนาะဟာလူသားတွေကိုကျေးဇူးပြုနေတယ်ဆိုတဲ့ဘာတဲ့ဓာတ်ပေါင်းဖို့ကြီးဘာထွက်သွားလဲလူတွေဘာဖြစ်နေပြီကျေးဇူးများတယ်ဆိုပြီးတော့လှုပ်ကြတာเนาะလူသားတွေတွေကျေးဇူးများအောင်လှုပ်တဲ့ကျေးဇူးများအောင်လှုပ်တဲ့အရာဝတ္ထုဒီနေ့လူတွေကိုဘာဖြစ်တဲ့ဒုက္ခပေးကုန်ပြီအယားယာမန္တများသည့်ဘာတစ်ခုမှတည်ငြဲခြင်းမရှိဘူးဆိုတာသဘောပေါက်လိုက်ဟုတ်တယ်လားလောကကြီးဟာဘာတစ်ခုမှမြဲခြင်းချမ်းသာခြင်းပိုင်ဆိုင်ခြင်းဒါဆိုရင်ဗုဒ္ဓရဲ့အဆုံးအမပြန်တလောကလုံးကိုထောက်ကြည့်စမ်းယုံနံလောကယုံနံပိုင်ရှင်တို့သည်ဘယ်လောက်ပဲချမ်းသာတယ်ပြောပြောဘယ်လောက်ပဲကြွယ်ဝတယ်ပြောပြောဘယ်လောက်ပဲပြည့်စုံတယ်ပြောပြောပြည့်စုံခြင်းသည်နောက်ဆုံးစင်ရဲ့ခြင်းရဲ့အကြောင်းတရားဟုတ်တလားဘာရှိသူတိုင်းဒီရင်နေ့အစဉ်ပြေးသိမ့်တယ်လို့နောက်တနေ့ဘာဖြစ်လာမယ်ဆိုတာသိနိုင်သလားမသိနိုင်ပါဘူးဤတိပုဂ္ဂိုလ်မဆူပေါ့ဟာငလင်းနာခံနိုင်ဖို့အဆောက်ဦးတည်အလွန်ခိုင်ခိုင်ခန့်ခန့်ကြီးလှုပ်ထားတာပဲခါတဲ့အကုန်ပွင့်ထွက်သွားတာအဆောင်လိုက်ဟုတ်တယ်နော်ဒါကြောင့်မလို့ကံမခံရင်တန်တိုင်းအိမ်ဆောက်ရင်လေကံမောက်ရင်ကျိုးတယ်လို့ဆိုဘူးတယ်မဟုတ်လားဘာကဖြစ်စီလိုက်ရင်လောကရန်ကံတရားကြီးကတတဝါတွေကိုဘာဖြစ်စီတတ်တယ်ပျက်စီးစီတတ်တယ်ဟုတ်တယ်နော်အဲ့ဒီရှိမှတရားတွေအားထုတ်ခြင်းလိုက်တာဖြစ်ပါဦးမလားဖြစ်ပါဘူးဗျာအာလိုင်းတန်လေဆူနာမီလေလိုင်းနန်းတို့နာကက်ဘေးတို့ကိရိမုံတိုင်းတို့ကဲဖြစ်နေပြီကုသိုလ်လုပ်ခွင့်ရနိုင်မရနိုင်စာဖို့တောက်ဖို့ဒုက္ခခေါ်ဒီအတ္တိတချောင်းလို့ထူထောင်ထားဖို့အတွက်သူတို့ဘလောက်ဒုက္ခရောက်နေတယ်လဲသူတော်ကောင်းတရားကိုမေးလျော့ကုန်ကြတယ်ဟုတ်တယ်နော်အဲ့တော့မှလောကရန်ကြီးတက်ဆိုင်တော့မှဘာကဲအောင်ဒုက္ခရောက်ပါမလားငါကဲပါဦးဘသူလို့ပါလို့ပညာစီဦးပါရပါဦးမလားသွားပြီဒါကြောင့်မလို့ကုသိုလ်ကောင်းမှုမှန်တယ်များတဲ့ကျူတင်ပြီးဘာလို့ထားရမယ်ပြင်ဆင်ထားရမယ်ကြိုတင်အထုတ်ထားရမယ်လို့ပြောတာပေါ့ကဲပြန်ကြည့်လိုက်ဘုရားရှင်ကကြိုတင်ပြုလို့တဲ့နေရာဌာနမှာဘာလို့သလဲလို့မင်းရင်ပထမစကလုံးပြန်ကောက်မိတ်ကောင်းဆွေကောက်နားနဲ့လဲမိတ်ကောင်းဆွေကောင်းကိုပေါင်းသိင်ခွင့်ရတော့ပုဂ္ဂိုလ်သည်ကိုယ့်ရဲ့ပေါင်းသိင်နေတဲ့မိတ်ဆွေကနောက်ကိုလည်းထိန်းတယ်လုံလာဝရိယလည်းကြီးနေတယ်ထိုင်နေတဲ့ခါလည်းတည်ငြိမ်ခံညာစွာထိုင်တယ်ရက်တဲ့ခါလည်းပဲတကယ်လုံလာဝရိယနဲ့ရက်တယ်စဉ္ညာချိန်မှာလည်းပဝန်းကြီးစကားမပြောဘဲနဲ့တယောက်ထဲနေတယောက်ထဲသွားတယောက်ထဲမှမှတ်စိအာယုံကိုက်နေတယ်အဲ့ဒါလို့မိမိရဲ့မိတ်ဆွေတယောက်ကဒီလိုစူးစမ်းပြီးနေတဲ့အခါကာလမှာကိုကလည်းပဲသူနဲ့နိစ္စနေတော့ကိုလည်းဘာဖြစ်လာအတူယူလာရတယ်ဩသူတရားအားထုတ်နေရတာတရားလိုအားထုတ်တယ်ဆိုတာပြိုင်ပွဲကြီးတစ်ခုဝင်နေရတယ်လို့ပဲဟုတ်တယ်လားပါဝင်စင်နွယ်အရိယာရွေးဝဲလို့ဘုန်းကြီးတို့ဟောဝတဲ့တရားတစ်ပတ်ရှိတယ်နော်ဘာရွေးဝဲတွေအရိယာရွေးဝဲမှာခံယူနိုင်ဖို့အတွင်း
ဒါဘာလို့နေကြရတာစူးစမ်းနေကြတာဘသူလုံးမဘသူရမယ်သူတစ်ပါးအတွက်ကျင့်ပြီးလို့ရသလားမရပါဘူးကိုကျင့်မှာမရပါဘူးကိုစားမှာမရပါဘူးကိုဝတယ်ဆိုသလိုပဲအဲ့ဒီတော့ယောဂီမြတ်တဏ္ဍာန်ထဲမှာစိတ်ပိတ်စင်သည်ဘာရှိဖို့လိုအပ်တယ်တဒါဘာရှိဖို့လိုတယ်အဲ့ဒီတဒါအာငလင်းကိုဝိရိယနဲ့ဖော်လို့တဒါကိုဝိရိယနဲ့ဖော်လို့တဒါကိုပညာနဲ့ဖော်လို့တဒါကိုသမာဓိနဲ့ဖော်လို့ဟုတ်တယ်နော်အဲ့လိုတဒါတရားဟာပညာနဲ့ဖော်လို့နေမယ်ဝရိယသမာဓိနဲ့ဖော်လုပ်နိုင်မယ်ဆိုဒီတရားတရားကအယောင်ထွက်လာလိမ့်မယ်။နားလည်ပြီနော်။အော်သူများဒီတည်ငြိမ်စွာမှတ်နေတယ်ငါမှတ်နိုင်ရမယ်။သူများတွေစူးစမ်းနေငါစူးစမ်းရမယ်။တဏ္ဍာရားလုံးမှာငါပြင်းရခဲ့နေလာခဲ့ပုံများခဲ့ပြီခန္ဓာကိုအလိုလိုက်ခဲ့ပုံများခဲ့ပြီ။ဒီရှိမှငါခန္ဓာအလိုမလိုက်ဘူး။အဲ့ဒီရှိမှဘာသွင်းရမလဲမေးဘုရားကအာရပဝရိယဟောဒီညာဝိရိယတုတ်တံကိုထည့်လာတယ်။ယဟန်တို့တဲ့အကျင့်ပုဂ္ဂိုလ်သည်မရသေးတဲ့ကုသိုလ်တွေရအောင်ရပြီးတဲ့ကုသိုလ်တွေတိုးပွားလာအောင်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးတဲ့အကုသိုလ်တွေဆုပ်လာအောင်လုံးလဝိရိယမှတရားငါဘယမြင်တော်မမူဘူးတဲ့။ဟောဝိရိယတုတ်ကိုဖျားဟောပြီ။ကုသိုလ်ကောင်းမှုဉာဏ်ဒီတူပွားလာခြင်းသည်ဝိရိယတရားမှတပါငါဘုရားမြင်တော်မူတဲ့အာကုသိုလ်တရားတွေကိုဆုပ်ယုပ်ပြီးတော့ကုသိုလ်ကောင်းမှုနေရာတွေတူပွားစေခြင်းသည်ဘာတရားလဲဝိရိယတရားပြန်ပြောပါဦးဘာတရားလဲဝိရိယတရားဒါဆိုရင်ယောဂီများထိုင်နေတဲ့အခါလဲဘာရှိနေရမလဲထထကြွကြွအမြဲတမ်းရှိနေရမယ်ထကြွလုံးလာအမြဲတမ်းရှိနေရမယ်ထိုင်နေတဲ့အခါမှာထထကြွကြွခန္ဓာကိုယ်လုံးလဝိရိယတင်ပြီးတော့အသုံးပြုနေရမယ်။ယဉ်နေတဲ့အခါမှာလုံးလဝိရိယတင်ပြီးတော့မှတ်နေရမယ်၊စူးစမ်းနေရမယ်။စဉ္ညာချိန်မှာလည်းလုံးလဝိရိယတင်ပြီးစူးစမ်းနေရမယ်။ဒါဆိုရင်ဒီပုဂ္ဂိုလ်ဟာဒီဝိရိယရဲ့စွမ်းအားတို့ကြောင့်ဟောတဒါဒီပညာဒီသမာဓိဒီအလုံးလိုရှင်ရန်ပြီးတော့မိမိရဲ့စိတ်စဉ်ကိုလုံးလဝိရိယနဲ့ပေါင်းစည်းလာခဲ့ကြစိတ်အစဉ်ဒီဘယ်ကိုညှက်လာလိမ့်မယ်ဟုတ်တယ်လားမညာဖူညာနဲ့နီးဆက်လာတဲ့ကုသိုလ်ကံဒီမဖြစ်လာဘူးလားဘာရဲ့စွမ်းတို့ကြောင့်လုံးလဝိရိယအဲ့ဒီလုံးလဝိရိယဒီဘာကိုအရှိခံတယ်လဲလို့မေးရင်မိတ်ဆွေကောင်းကိုအရှိခံတယ်ဘာကိုအရှိခံတယ်ဟောမိကောင်းဆွေကောင်းကိုမိဝဲခွင့်ရသောပုဂ္ဂိုလ်သည်ဘာဖြစ်လာတယ်လဲဝရိယလည်းတိုးတက်လာတယ်သရတရားတွေတိုးတက်လာတယ်တမာတိတွေတိုးတက်လာတယ်ပညာတွေတိုးတက်လာတယ်သတိငြင်းလာတယ်အတုမြင်လို့အတတ်သင်လာတာကိုသူမှတ်နိုင်ငါမှတ်ရမယ်သူများတွေထိုင်နေငါထိုင်နိုင်ရမယ်ဟုတ်တယ်နော်သူတစ်ပါးလေးလည်းဓမင်းစားပြီးတော့မှတ်တာငါလည်းဓမင်းစားတာပဲသူတစ်ပါးကဓမင်းဒီစားပြီးငါကမစင်ကိုစားနေတဲ့ပုဂ္ဂိုလ်မဟုတ်ကိုကိုဘာတင်ရမယ်ဝိရိယညာလဲပြီနော်စိတ်ကိုဘာလုပ်ပြရမယ်မြင့်တင်ပေးရမယ်ရုပ်လျော်နေတဲ့စိတ်ကိုမြင့်ပေးရမယ်အလွန်တကြွတဲ့စိတ်ကိုနှိပ်ကွပ်ပေးရမယ်ညာလဲပြီနော်အလွန်တကြွနေတဲ့စိတ်ကလည်းပဲရခြင်းနဲ့စိတ်တွေများနေခြင်းကြောင့်မကွက်ဒီလွယ်လွယ်နေတဲ့အတွက်တိုင်ဒီပုဂ္ဂိုလ်ဒီမလုပ်ပေးရမယ်စိတ်ကိုနှိပ်ကွက်ပေးရမယ်တကြွတဲ့စိတ်ကိုလည်းနှိပ်ပေးရမယ်ကြံ့နေတဲ့စိတ်ကိုလည်းတင်ပေးနိုင်ရမယ်ဒါကြောင့်ကမ္မတန်အားထုတ်တဲ့ပုဂ္ဂိုလ်ကကိုယ်စရိုက်ကိုကိုနားလဲရတယ်လို့ပြောတာပေါ့ကိုယ်ကမ္မတန်မကွက်ကိုကိုနားလဲသဘောပေါက်ရမယ်ငါတရားမှတ်နေတယ်မကွက်ဒီကြိုက်သလားငါဒီဘာလို့လိုအပ်နေတယ်လဲဘုံဘုံတို့ဟောနေတဲ့တရားတွေမှာငါအဲ့အတွက်မှတ်ွက်เสียရလေးဒီဘာဒီကိုထည့်ပေးနေတယ်လဲထည့်ပေးနေတဲ့ငါလူအပ်တာလေးကိုအော်ဝရိယလို့နေတယ်ငါခဏခဏပြင်စစ်တွေညာနေတယ်ခဏခဏလှုပ်နေတယ်ခဏခဏဆိုသလိုမမတ်ရှိတဲ့စိတ်တွေညာညာနေတယ်တခါတာအိမ်ကိုပြန်ညင်တဲ့စိတ်တောင်ပေါ်ပေါ်သွားနေတယ်ငါဘာလူအပ်နေတယ်ဝရိယမရှိဖြစ်နေလို့
ဘာမရှိလို့ဒါကိုမြတ်စွာဘုရားရှင်ကအာရမဝီရိယောတိဘိက္ခဝေဘိက္ခဝေဥနာတိဒုက္ခဘိမာလောကင်းလူညာဥစ္စသစေတမိတို့ဓမ္မတရားတော်မြတ်ကိုစရံတော်ကျင့်တော်ပုဂ္ဂိုလ်သည်အာရမဝီရိယောလုံးလာဝီရိယကြီးမားသောလုံးလာဝီရိယတရားတို့ဖြင့်ဝီရိယေနထက်တန်သောစိတ်ဖြင့်ဟောဝီရိယေနထက်တန်သောစိတ်ဖြင့်ရတ္တိမွေးလျောခြင်းမို့ကိုကရိယာပြုလို့ရ၏ထက်တန်သောစိတ်ဖြင့်မိမိစိတ်ကိုဘာလို့ပြရမယ်တဲ့ပြင်ပြရမယ်တဲ့ပြင်ပြရမယ်တဲ့စိတ်ကိုဟုတ်တယ်နော်ငါဒီရှိမှာတရားမှတ်နေသလားမတရားဖြစ်နေသလားကိုယ်စိတ်ကိုဆက်ခဏခဏကိုယ်စိတ်ကိုဆက်ငါကုသိုလ်စိတ်နဲ့နေသလားအကုသိုလ်စိတ်နဲ့နေသလားကိုယ်စိတ်ကိုဆက်နားလည်ပြီနော်ငါဖယားရှင်ကညွန်ပေးတယ်ဖယားကိုယ်ဆိုရဲလှုပ်ပြီးတော့ဆရာတော်တန်ဃာတော်အရှင်မြတ်ကြီးကတတိပေးနေတဲ့တတိပေးလို့ပေးတဲ့အခါမှာငါသူ့တတိပေးတဲ့ကိုငါလိုက်လျောသလားဒါမှမဟုတ်တတိပေးတဲ့စကလုံးကငါလေးလျူရှုပြဲကိုယ့်ကိုနေခြင်းတို့နေသလားကိုယ်စိတ်ကိုဘာလို့ရတတိတော့ပေးပါရဲ့ပေးတဲ့စကလုံးကိုနားမထောင်တဲ့ပုဂ္ဂိုလ်ဒီတရားနဲ့တွေ့နိုင်မတွေ့နိုင်ဘုရားရှင်ကအဲ့ဒါလို့ပြုပြင်ပေးတဲ့အခါကာလမှာတဲ့ဆရာသမားလုပ်တဲ့ပုဂ္ဂိုလ်ကအမြင့်မြတ်တဲ့ကမ္မထံကိုပြောင်းလဲပေးနေတဲ့ယောဂီတို့အမှတ်တီလွဲနေတယ်ပြန်တဲ့လွယ်နေတယ်ပြန်တဲ့လူရင်ပြန်ဖြည့်ပူရင်နှုတ်ထားအပူအာယုတွေမဝင်စင်းနဲ့အပြင်ကအပူအာယုတွေခဏဝင်နေတဲ့သတိထားလိုက်လွယ်ရင်ပစ္စုပန်မှတ်ကွဲပေါ်မှာပြန်တဲ့လွယ်နေတယ်ပြန်တဲ့လွယ်ချော်သွားပြန်တဲ့ငိုက်နေတယ်ပြန်တဲ့စိတ်ထွက်နေတယ်ပြန်တဲ့ဟောအပြင်ကအာယုတွေမနေနဲ့လွယ်ရင်ပြန်တဲ့လူရင်ဖြည့်ထားပူရင်နှုတ်ထားသုံးလုံးစကလုံးသုံးလုံးလွယ်ရင်ပြန်တဲ့မှတ်ကွဲနေရပြန်တဲ့ထိုင်စေခဏမှာပေါ်နေတဲ့မှတ်ကွဲနေရပြန်တဲ့ပစ္စုပန်တဲတဲကိုတဲဖြစ်ခဲ့ပြီးတာတွေးမနေနဲ့ကိုလုံးမဟုတ်ဘူးမဖြစ်သေးတာမျောမနေနဲ့ကိုလုံးမဟုတ်ဘူးထိုင်စေခဏရဆက်ခဏစဉ္ကြံမှတ်ဆက်ခဏသည်ပစ္စုပန်အဲ့ဒီပစ္စုပန်မှလွဲနေရင်ချင်းချင်းပြန်မှတ်ွက်စီပြန်တက်ပေးလိုက်ချင်းချင်းပြန်တက်ပေးလိုက်ဟုတ်တယ်နော်လွဲရင်ပြန်တက်လိုရင်ဖြည့်ထားလိုအပ်နေဝရိယတင်မှပြန်မှတ်ပြန်မှတ်ပြန်မှတ်ပြန်တင်မှတ်လိုက်ဟောပူရင်နှုတ်ထားအပူအာယုံတွေမဝင်စီနဲ့ဒါဆိုရင်ဒီယောဂီပုဂ္ဂိုလ်ကလွဲနေရင်ပြန်တဲ့ပေါ့လူရင်ဖြည့်ပေးနေပေါ့ပူရင်နှုတ်ထားနေမယ်ဆိုရင်ဒီသုံးလုံးသောစကလုံးသုံးလုံးလေးကိုအမြဲတမ်းမှတ်မှတ်မှတ်ပြီးစူးစမ်းအားထုတ်တဲ့ပုဂ္ဂိုလ်တနည်းနည်းမှရွယ်ချက်ပန်းတန်ကိုရောက်နိုင်မရောက်နိုင်ယောဂီတို့လူဆိုတာတကယ်ကြင့်ရင်တကယ်ရမယ်အပြောမဟုတ်တကယ်လို့အဟုတ်တိရမည်ဟုတ်တယ်လားအပြောမဟုတ်တကယ်လို့အဟုတ်တိရမည်အပြောတာရှဲအလုံးမဲ့ကဲ့ရဲ့မလွတ်ရှိလို့ပြောတယ်မဟုတ်လားမကြင့်မပြောကြင့်မပြောသဘောစင်လားစီတဲ့အပြောတာရှဲအလုံးမဲ့ကဲ့ရဲ့မလွတ်ရှိလို့လေဒီဆရာတော်ဘုရားကြီးမိန့်တော်မူခဲ့တဲ့စကားလုံးလေးလို့မလုံးမပြောလုံးမပြောမကြင့်မပြောကြင့်မှပြောပါဇက်ကအပြောသဘောနဲ့အပြောဝါနဲ့လူပြောသူပြောနဲ့ပါဇက်ဖျားမှလမ်းဆုံးမနေနဲ့ဟုတ်တယ်လားကိုကိုကိုလှုပ်ဖို့ဒီအရေးကြီးတယ်ကိုသိဖို့ဒီအရေးကြီးတယ်ကိုတန်တန်မှကိမ့်ဖို့ဒီအရေးကြီးတယ်ကိုကလွတ်ထွက်သွားပြီအပယ်ပိတ်တရားဒီကိုတန်ကိမ့်ပြီအရိကလူကိုအသိပေးခြင်းပေးဟုတ်တယ်လားမပေးခြင်းလဲကိစ္စမကြည့်ဘူးဒီထင်မှာတဆင်းပြီးတဆင်းတဆင်းပြီးတုတ်တက်အောင်မလုပ်သွားရမယ်ကျင့်သွားရမယ်ဘယ်သူကိုဘယ်သူကဲတင်ရမယ်တရားအားထုတ်တဲ့အလုပ်ဆိုတာကိုကိုကဲတင်တဲ့အလုပ်ကိုလုပ်တာနော်သူတပါးလမ်းစဉ်လားကိုလမ်းစဉ်လားဒါကြောင့်ယောဂီတို့ပြောဖို့ပါတယ်ငယ်တယ်ကြီးတယ်မရွေးချယ်သင်္ခါရနဲ့ကကျဲတဲ့လူကြီးလူငယ်မရွေးချယ်အလွယ်သိတဲ့တရားဒီကျင့်စဉ်ကလူကြီးလူငယ်မဆိုအလွယ်သိတဲ့တရားကျင့်စဉ်လေးကလွယ်လွယ်လေးပဲကိုကသဒ္ဓါတရားရှိဖို့သာလိုတယ်ကျင့်စရာလေးကလွယ်လွယ်လေးပဲထိုင်တဲ့ခါလဲမဆိတ်အာယုထားနေတဲ့ခါလဲမဆိတ်နေအာယုသွားနေတဲ့ခါလဲမဆိတ်နေအာယုမှတ်နိုင်ဖို့အတွက်ဘာတော့လိုအပ်တယ်သဒ္ဓါ
ये जी रहे ना तड़ा शी ये ले खाना को पिचे ना पिये पिये था लाई ना फिर तो तका तो ना को तड़ा को मुए पोंडे तकु को टीम प्या ओमे तो सकाले तकु मा न्यात ना ये लामा मुई का दी ठंडा ज्वालाई डे खाना को रे मा शूटा डे तिंगा को शोएडवा Quá tất bền gì để mình có mì bì đòn gì đó. Ấy đi chì mà. Số yếu đẹp ya. Tất cả đây ya. Ngà tê ya ya mà mốc đỏ vô trình đấy. Đã lâu thì ế xe bì đỏ. Tô nó ọc khả nà gô. À phía đi tất cả lộ phía đó. Nè phía đi quên nè. Đã vì mẹ xe đi chì mà xích lì đi. Yô yô đoà là. Yô đoà là. Ngà bèn lê mà phía đó mẹ. Ngà tê ya mẹ ya bè ngà tê đoà lô xì. Cô lô tê ya. มันลุชินาเรลุลุยามาหมดออกจีดาญาตนาอีเรามายอกาเตเรจีโยกาสุโยเตโยกาเนาะไอ้นี่สุโยเตโยกาเตเรคํามาอติเปเรปกติอตันตะคู่จาเรอตันตัวเตเปนเดเวงะอตันตะคู่จาเรเปรอปีสีมาโดไอ้นี่เตดานะ ไทนี่ลาคัดจะคัดอตันก็ตะไก่นักคู่ที่พี่တော့ทั่วล่ะတော့อตันแก่ตัวเบรอปีซีมาแลดีอาดีตะโบเนี่ยตะลงเลยบ่ได้สุยนักลงโหที่ไข่ตัวได้ฮ่างาดีสิซูสิ่งแม่ตีเนี่ยม้วยนี่เต็มเนี่ยงาเตยาหายิวแจ้ปั้นแหนกูเบรอยောက်มาแลสุดาดาเว ยาวยาเมเฮ่ท่าออกไปเลยญาติตาอายุพอแล้วตะถาจะป้นถั่วตัวตะโบเปียวๆอ่ะงายอกเอาลงเมตีพี่สิงาสึกกูจ้วยจ่อไล่ได้อตันถั่วออกทีไอ้เรามันกูลั่นตัวละอตันยินอลีนะมาลูรีตาตุ่ยเมสวยจ้ําเมสวยเนาะดีกูรอยู่ตัวพี่อูต่อมามันรอดกูโหลเปียวมาบ่โหตะคาตรงอ่ะอศีอนุรุฑามัทธีอุตังจุตะโหลเลย อาศีนุรุฑามัทธีก็ตาตนาได้ก็วนยอกไปတော့กรรมฐานอายุนี่ได้กันสิญญ์ญ์จ้นซัวเป็นทุกข์ก็กรรมฐานอายุเนี่ยซ้นอ้าโตจองผิดชิ้นผิดชิ้นตะบอดนี่ก็ตะเกกก็มีมีมุ่งญ่านซ้นญ่านนี่ดิผิดตัวတော့วันตาลงอหอทุกขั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 งเอตะลุอุรังเปียวปุรังจิตะยังรู้อนาล่ะงาศีอนุรุฑาบาดิผิดนี่ตะเลยหุล่ะ บาลุถ้าสิอหอทุกขังสูนี่ตะเลยโหนาดีนาตะเตเมวาดิบาไทยเนี่ยโกรอดีกลาเมดอดาปอตัวตุตังกะเจเจยี้สูอ่ะเนี่ยทูทูตั้วหาโกบาดิเมเอ็นตะหลอดดิอหอทุกขังผิดนี่ตะโดไอ้ดอมาอศีพญาโดตะบี้ดอลูวะจ่องแดกะลีต้ายปิอุชุบะยินลุบี้ดอผักกะเมดอตู้ดอดะเมญีกะงากูต้ายปิอาปิอานาเบ้พั่วซีเนี่ยเนียดา เบตั้วตั้วงาใส่ไม่ชะบูกุกุกุอะยันชวยดอดิสัตตะดิวันยันท่าเดญะไอ้มะเปียวบูยันตูดิบะละวันท่าวันท่าไอ้มะเปียวบูยันตูดิจ้าเดมาตั้วเนียดอดีนี่งะมายันตูเตยอกและอส่องช่องเตยอกและไม่ชีเบส่องช่องและไม่ชีพี่ดอพุทธะเยอะสงมาเตยอดอเปงะคันนาอะสิญญ์ชิมิตรงตันจี้ดอกงะชินโด แกงี้ตัวเตียหาพุทธอสงมาเป็นสุดาตะบี้ดอตุ่ยฉิลุถ้าชั้นตาเส้นลั้นซะเป็นโหลตะบี้ดอมีนโหลอหอทุกขังอหอทุกขังโหลตะบี้ดออุรังจุบาเดพะยาตัตติมวยบาเดพะยาฮ้อชิชิตออริยาตุรากองยีดีกากกโกเยเสดินเนเนาะบาเสดินเนบาผิดโหลเดสิทธิ์ขะคณะคณะอนอกชิวินเนี่ยเด กิริตากะคณะคณะอสาทุวินเนี่ยเดมันเนี่ยอปองตีนนี่ก็แหละคณะน่ะไต่ทุนี่ดากูมันเนี่ยอปองตีอ่ะปิ้นอองลุบเดมะแม่ชินอองลุบเดถ้าตวนอองลุบมั้ยช้องมะซูชินช้องซูชินอองลุบเดเฮาล่ะล่ะลุบชินเนี่ยดาใบแม้โนยูยูมะลุบผู้ช้องซูพี่ดอมาลุบดาเอ้อล่ะมันเนี่ยอปองตีลาทุกข์ไปดาโยยิโตกูหากูเป็นกูบ่ฮู้ป่าวเฮาล่ะล่ะ เอ้อล่ะจ้าวสิทธิ์สุดากิริตาวินลาไปสู้ยินขันธ์โกมูยะญิ่งได้ล่ะ
Chang Masuji Mene, Chang Suji Nare. Toto Chang Suda, Yoyo de Tutanyamo, Lopo de Chang Suleta. Shibu a dre. Hodala Indri Kana Mani Netabo. Padu Sal Tuleta, Kilita, the Garamaduia. Kilita, Dado Eddie Siku, Chichin Balone Yame, Mana Yame. Tisi Shujina Siku, Chisiku, Nosiba, Shuitem, all Shujin Nibala, Pyongyi Nibala, Pyongyi Nasi Chisi, Nosi Chichi, Sikri, Chidida. ชื่อเนี่ยซื้อดีปอดาวตีไล่ชื่อดีล่ะเพชรสู่จองตัวไปแทบบ่ยินแทบบ่แทบดิแทบบ่แทบดิสึกกูสึกเนี่ยชื่ออ่ะเด้ยโยคีเมียเนี่ยขณะอลุมะไล่เนี่ยสึกกูสึกเนี่ยชื่ออ่ะเด้สึกตานุปัตตนาอาภิเฮ็ดเนาะพระองค์ก็วิเคราะห์ได้สึกนั้นวิเคราะห์ได้สึกตานี้ประสานาติเฮ้เปลี่ยนล้วยหินเปลี่ยนล้วยเนี่ยสึกกูตีออกจุซาไล่ตารากะสึกตันตารากะสึกตานี้ประสานาติรากะตัมเมมุสิขณะกูตัมเมเตสึกบ่ตัมเมเตสึกชิชิตีออกจุซาไล่ ตาโดตาสิกังตาโดตาสิกังตาโดตาสิกังนั่นลงมันได้ยาสิบ่นั่นลงมันได้สิกูชิชิกูน้องสิเปลี่ยนตีองจูซาตีเองแต่ยามาตีเองมันได้ยาชิเนาะวุริยาโกมันได้ยาบุลาเอ้อกูสิเทมาเยสิดีมิดอกงาไปรอมันนั่นว่าสู้ผู้แต่เว้ยมันงาจำมาขังบุตรวุริยาเทมีเปลี่ยนบิดอกสงสารแต่ติงงานยี่กูชิชิกอมบ่เต้ชอบบิดอกชิชิมาเลยด่ะ น่ะเพชรมูลินตัวแม่มาติอยู่น่ะลงมาไม่ได้เนาะอยู่ดูแต่นายมาทําหมอผู้อยู่ดูพวกเนี่ยเลซงามเนี่ยไปปีทาละเลซงามเนี่ยเราจะชอบอีนี่มีบาดีละมันเนี่ยกูอีบาละหุล่ะตะคาดาจุจะนายเมียกูนายกูเป็ดแล่ดาอืมนายก็มาเสินะมาใครน่ะก็เลซงามเนี่ยนายเลจิเนี่ยจะวนยอกอีดิกูหุล่ะบายอกอีดิเนี่ยจะวนยอกอีดิบาจิเด นายจีเดบอกว่าบายโยกีขอเลยพยายามบอกว่าโยกีรูปอะไรมันนี่จะวิ่งโยกีตัวโตแล้วเปล่าเท่านั้นล่ะจะแทงเลยว่าจะชกกันเอ็ดรัวซาแทงนะทางไหนกันจีตอนนั้นมาจีเดียมีนายฟังจีนายเว้นายโยกะกันที่กันนายมันกันเลยนะราคาเดียวมาแต่ดีนายดีงาโฮมาจะเว้ยเข้ามาเอาพิชิตทามาพิชิตอเมริกาปูมาเนี่ยเท่านั้นเหรอเอราดี กูดูสิล่ะกูดูสิล่ะเปลี่ยนเลยนี่แหละสิกาเปลี่ยนเนี่ยเปลี่ยนเนี่ยสิกูชิจิมาลูกยามะตัดที่กายามะโน่มาลูกกายามะเดี๋ยวแกบีบีเดี๋ยวกี่เนี่ยพ่อยืดดูฮะแล้วเราดูเชิงดูเนี่ยตะโกนดูกูติงงานยี่อากงโน่ช่วยนี่ละแต่เว้ยแม่ที่กันบีดจุดซาระบ้าลูจินลูที่กันแต่เลยแต่ยังลูจินลูโน่บ้าลูจินลูแต่ยังที่กันยี่เนี่ยกูเนี่ยแต่เมื่อก่อนเยเยเสสกูใครนะ ว่าคนละเช่นไอเรามาเรียนเราจะนับพี่ๆเอ็ดกับติงงานที่ชอบตัวแต่ยาเราเนี่ยติงงานโมเลเช่นไอเราตัวนิยมชีดเนี่ยติงงานชอบไอเดียวมาพี่ๆติงงานเลยยอมมาส่งงานด้วยนะเอ็ดนั่นลูกบ่าวกูบาลูยาเนี่ยเปลี่ยนอยู่ยาเนี่ยวุริยากูเปลี่ยนอยู่ยาเนี่ยตระกูลเปลี่ยนอยู่ยาเนี่ยยกิมยาเขาเด่นเนาะขณะกูชอบด้วยไหมขณะกูชอบนี่ไหมขณะกูยี่กูยอมนี่ไหมเปลี่ยนนี่ไหมตุกุมาขันเย็บบุสุยไปรอดูเต็มมาเลย ไปเราทุกชามาหมอบูเขาเด่นเนาะเด็กแค่ทุกชิ้นเด็กแค่เอาลูกยาเด็กแค่อเปิดเด็กก็ไปชิ้นเด็กแค่อเปิดเด็กก็ไปเอาโกนเนี่ยอัตเต้เมงเงกเวยเยสเซนในยามเองนั่นเลยพี่น้องมาเรื่อยชูเซนปอยู่ไอ้สาวเทมาไปชิ้นไม่พอเนาะ เอาล่ะชูเจนบอกดูสิ่งเยี่ยมอยู่ล้อมมือไปยามะหลังสู้ไม่เอาดูไม่เท่าเท้าช่องตัวยามะดูไม่เท่าเล็บมันเหี่ยวไปนะตระเซบบาลุในยามะจูซายามะโน่เอ็นดูจูซาลาเด็กปกติขณะกูได้มาทิ้งชาชิยุนันดามาทิ้งคาราตะโพริทุนิมันมีอยู่ละ มีมันมีอะไรจริงดีไปยังส่งอาวุริยาเอส่งอาเข้าใจนะไอ้วุริยาดีบางคนมีแรงแต่เลยไม่สวยเขาเข้าใจเนาะที่นี่กำลังบ่าวนาเดียร์ดีก็หอบบอลยงบี้อันนี้ตัวตั้งอารมณ์ชิมยาดีฮะแต่การมันมีอะไรไม่สวยเขาบางคนตัวเด็กบ่ได้ยงบี้นี่นะกูตัวสิดีแต่ยังอดีตดี เขาเดี๋ยวเนาะกูตัวส่วนอะไรดีตัวเดียวยงบีนี่เด็ดเตบีนี่เด็ดลุยนี่เด็ดยกดูเปลี่ยนเด็ดบ้าเปลี่ยนมาบ้าลุยนี่เด็ดเปลี่ยนมาบ้าสิเด็ดเปลี่ยนชั่วนี่เด็ดเปลี่ยนมาบ้าขณะกูอารมณ์ไรเนี่ยช่วยเต็มบีมาบีบ้าเอ็นดัลโล
တင်ပေးလို့တဏှာတက်တည်တုတ်တက်ဝိရိယတက်တည်မြတ်မှတ်ဖြစ်သွားမယ်ယောဂီတဏ္ဍာမှာကြိုးစားဖြစ်သွားမယ်ဆိုရင်ကုတုတက်တည်မတုတ်တက်လာဘူးလားမဖြစ်ပါဘူးဗျာဒါကြောင့်မြတ်စွာဘုရားရှင်ကအဲ့ဒါလို့တုတ်တက်ခြင်းပြီးဘာကိုမှီလို့ဒါကြောင့်မလို့မိကောင်းဆွေကောင်းကိုအမိဝဲခွင့်ရတဲ့တရားဟောတဲ့ခါမှလည်းပဲခန္ဓာတရားသစ္စာတရားကိုဟောပြတဲ့ပုဂ္ဂိုလ်တွေမိကောင်းဆွေကောင်းဖြစ်တယ်လို့မိမိတို့အဆက်ဆက်အယားအယားဝိုင်းဝန်းပြီးစောင့်ရှောက်ပေးတဲ့ပုဂ္ဂိုလ်မှန်သမျှတွေကလည်းပဲမိကောင်းဆွေကောင်းပါပဲဒါဆိုရင်ချောင်းဆိုးတာလေးကအစယောဂီများကမိဆွေကောင်းဖြစ်နေချောင်းဆိုးတော့မယ်ဆိုရင်ချစ်ချင်းပါဇက်ကိုလက်ကင်ဘွားနဲ့အတင်းပိတ်ပါပါဇက်ကိုအတင်းပိတ်ရတယ်ပါဇက်ထိယုံနေမပြီးအတင်းပိတ်ဒါမှမဟုတ်ခါလေးညှပ်ပြီးတော့ချောင်းဆိုးရတယ်။ရှီတော့မယ်ဆိုနှာခေါင်းကအတင်းပိတ်ရှီရတယ်။ဒါဆိုရင်အနာကလူတွေကကိုအမှတ်မဖြစ်ဘူး။ကိုကဒိုင်းနေရှီတယ်ချောင်းဆိုးလိုက်ပြီဆိုရင်အနာကပို့ဖက်ခန့်လန့်ပြီးတော့တရားပြတ်သွား။အဲ့ဒါမိတ်ဆွေဆိုးယုံကမထအာယုံဂုံတွေပုတ်သွားတာဆုတ်ယုတ်သွားရှာတာ။နားလိုက်ပြီနော်။ဒါကြောင့်မလို့အာလုံးတယောက်နဲ့တယောက်တည်းဘယ်လိုမြင်နေရမယ်မိတ်ဆွေတွေ။ဒီနဲ့ကိုမောင်နဲ့ဘဝများစွာတန်တာကဟောဒီပြိသက်တီညီကိုမောင်နှမတွေဆွေတွေမျိုးတွေအကုန်လို့ဖြစ်ခဲ့ပေါင်းမှန်များခဲ့ပြီဟုတ်တယ်လားဆွေမျိုးမတော်ဘူးတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးအာလူအမျိုးတွေသို့တော့ရှီလျားတဲ့ဘဝတွေရှိခဲ့တဲ့မို့လို့မသိနိုင်ရတာပါအမေတကအမေအဖေတကပဲအဖိုးတကဘုအဖွားတကဘဝညီကိုမောင်နှမမိသားသားသမီးတွေမြည်တွေမြစ်တွေမတော်ဘူးတဲ့ပုဂ္ဂိုလ်မရှိလို့ဖះဆိုခြင်းကြောင့်သူ့ကိုယ်သူမိပြီးတော့ယောဂီများဘာလို့ရမယ်ကုသိုလ်စေတုတ်တက်အောင်ကြိုးစားပါမာကိုမိဝဲခွင့်ရနေလို့ဒါကြောင့်ပြန်ပြောပါခေါင်းစည်းလေးကပါတယ်အေးမိတ်ဆွေကောင်းလျင်နိဗ္ဗာန်ဝင်ဟုတ်တယ်လားမိတ်ကောင်းဆွေကောင်းလေးကိုပေါင်းဖော်ပြီးတော့မိမိခန္ဓာကိုယ်ထဲမှာလည်းပဲခန္ဓာအစဉ်ကိုတတိပဒံတရားဤသောမိတ်ဆွေကောင်းစိတ်မိတ်ဆွေကောင်းဉာဏ်လေးတို့ဖြင့်အမြင့်မြတ်ပြရှင်တွင်ပြီးမကြကုန်လည်းရဲ့ခန္ဓာ၅ပါးဒုက္ခသစ္စာကိုအမြင့်မြတ်တရဇဖြစ်ပြီးပစ္စည်းတဲ့သဘောလက္ခဏာကိုထွန်းတီးပြီးမြင်အပယ်လေးပုံရောက်စင်နေသောသမုဒိယသစ္စာကိုပယ်ဆောင်မေဃသစ္စာကိုပွားများကြကုန်လည်းရဲ့និရောဓသစ္စာတို့ကံတဖက်ကိုကိုစီကိုငါကောင်းစွာမသွေလှန့်တဲ့နိုင်ကြပါစေကုန်တည်းအဲကိုယ်တို့စိတ်ကလေးကိုရင်ဝဲပိုက်ပြီးတော့ဆုတောင်းမြပေးဝေးကြမယ်ဤတို့မျိုးရာမြတ်သောညာကြောင့်အမတခေမံဤနိဗ္ဗာန်ကိုဧကံထုံးဆောင်ရောက်စေတော်ယနေ့ယခုအာဒုံသမြမြတ်ပါကကိုမိဘဆေယမျိုးသားနဲ့ကိုမဆောင်တဲ့ကိုဆောင်နဲ့အေးစားရှိသမြလုံးစုံဘုံ37ဖြင်းဖြင်းသမြရှိရှိတမ်းများဝေနေရလို့ကြာကြပါစေမိငါဝေသည်များတွင်သာလို့ခေါ်စေသောကုသိုလ်အမြဲအမြဲအမြဲပြုတော်မူကြပါကုန်လောလီယာသူတော်ကောင်းတို့ဩသာအမှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုကုသိုလ်အမြဲအမြဲအမြဲယူတော်မူကြပါကုန်လောဒီယာသူတော်ကောင်းတို့ဩဇာအတော်မြတ်တာနှင့်ကျွန်ုပ်တို့အားတို့ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာလုအာလုအာလုကု
သောအမြင်အမြင်အမြင်ယူတော်မူကြပါကုန်လောဝိယသူတော်ကောင်းတို့ဘုသာအလုံးမြတ်တာမိသုတောအာထုံရသောကုသိုလ်မန္တမြတ်တို့ကိုနောက်ဝန်သာစွာဖြင့်အာလုအာလုဆင်းရဲကင်းပြောင်းချမ်းသာခြင်းကိုမျက်မှောက်ပြုလွယ်နိုင်ကြ